mingla ba khmyar yangon khit thit ka ni dikine ni le gin tadin ni ko tin sat pe ba me tin dai tai bauk pin myo ne ma pdf tat phwe ko thap pat ne so de sut swae jet ne a jam ba sit kaun si tat ka si sai long ngan shin ta u ye pai sai mu rei ko mataya chait pait lai de so ba de ngazo myo ne ga a jam ba sit kaun si la auk kan myo ta yes scan ne sakai myo ne sat down yes scan rei ko pi du ka kwe tat phwe ka ni drone ne tat khai mu a pyin lat na ji ne ba pye khan tat khai mu a twin အကျံဖတ်စစ်ကောင်စီတပ်ဖွဲ့ဝင်ခေါဏဦးသေးသွားတယ်လို့စခန်းမှုရဲ့ရောက်ကမအပါဝင်ဒဏ်ရာရတဲ့သူတွေပါရှိသွားတယ်ဆိုတဲ့သတင်းပါဝင်ဒီကနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့ဒနင်္သာရီတိုင်းကော်တောင်းခရိုင်ဘုတ်ပြင်းမြို့နယ်က73စီဆိုင်ပိုင်ရှင်ဦးအောင်စောဦးရဲ့စီဆိုင်ပါဝင်နေအိမ်နဲ့လက်ဖက်ရည်ဆိုင်ကိုအကျံဖတ်စစ်ကောင်စီတပ်ကပီဒီအက်တပ်ဖွဲ့တွေကိုထောက်ပံ့နေဆိုတဲ့စွပ်စွဲချက်နဲ့မေလ6ရက်နေ့မှာမတရားချိတ်ပိတ်လိုက်တယ်လို့သိရပါတယ်ဖြစ်စဉ်ကကမာကျောင်းကျေးရွာမှာနေတဲ့ဥအောင်ဇော်ဥဆိုသူကိုအကျန်းဖတ်စစ်ကောင်စီတပ်က PDF တပ်ဖွဲ့တွေကိုထောက်ပံ့နေတယ်ဆိုတဲ့စွပ်စွဲချက်နဲ့ဖမ်းဆီးခဲ့တာပါအဲ့ဒီနောက်အကျန်းဖတ်တိုက်ပြရေးဥပဒေပုံမှန်50ညနဲ့မတရားအမှုဆင်ပြီးဗုံပြင်းမြို့မှာ yes ကတ်မှာတရားစွဲဆိုထားပြီးတဲ့နောက်ဥအောင်ဇော်ဥဆိုသူပိုင်ဆိုင်တဲ့စီဆိုင်ပါဝင်နေအိမ်နဲ့လက်ဖက်ရည်ဆိုင်တွေကိုပါချိတ်ပိတ်လိုက်တယ်လို့သိရပါတယ်လက်ရှိဗုံပြင်းမြို့ကအကျန်းဖတ်စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာရဲတွေစစ်သားတွေကဒေါ်လာရေးနဲ့ပတ်သက်ပြီးမတင်ငါစရာတည်င်းတစ်ခုခုရရင်ငွေရှိတဲ့လုပ်ငန်းရှင်တွေကိုသူတို့ပါဇက်တဲ့ရှိရာဆွဆွဲပြီးအကြောင်းမဲ့ဖမ်းဆီးနေတယ်လို့လုပ်ငန်းရှင်တွေဟာလဲဘူးမသိဘာမသိခံနေရတယ်လို့ပြည်သူကာကွယ်တပ်ဖွဲ့ဝင်တို့ကပြောထားပါတယ်ခင်ဗျဒီတစ်ခါမန္တလေးတိုင်းငဇုံမြို့နယ်ကအကျန်းဖတ်စစ်ကောင်စီလက်အောက်ခံမြို့သား yes ခန့်နဲ့စကိုင်းမြို့နယ်ကစတောင် yes ခန့်ကိုပြည်သူကာကွယ်တပ်ဖွဲ့တွေကနေ drone နဲ့ပုံကျဲတိုက်ခိုက်မှုအပြင်လက်နက်ကြီးတွေနဲ့ပါပစ်ခတ်တိုက်ခိုက်မှုအတွင်းအကျန်းဖတ်စစ်ကောင်စီဝင်ခုနှစ်ဦးသေသွားတယ်လို့မြင်းညံခိုင်တရင်လေးနထိုးကြီး PDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်စ်ကိုပြောပါတယ်မေလ9ရက်နေ့မှာတော့အကျန်းဖတ်စစ်ကောင်စီလက်အောက်ခံမြို့သား yes ခန့်ကို drone နဲ့ပုံသီး6လုံးကျဲချတိုက်ခိုက်ရမှာအကျန်းဖတ်စစ်ကောင်စီတပ်ဖွဲ့ဝင်5ဦးသေသွားတယ်လို့ yes ခန့်မှုရဲ့ရောက်ခမအပါဝင်6ဦးကတော့ဒဏ်ရာရသွားတယ်ဆိုပါတယ်အဲ့ဒီမှာထိခိုက်ဒဏ်ရာရတဲ့သူတွေကိုမြို့သားစေယုံနဲ့ငဇွန်စေယုံကိုခွဲပြီးပို့ထားတယ်လို့နထိုးကြီး PDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်။အဲ့ဒီလိုတိုက်ခိုက်မှုကိုတော့မြင်းညံခိုင်တရင်လေးနထိုးကြီး PDF ငဇွန်မြို့နယ်ပကဖမြင်းညံ District Drone Strike Team မြင်းညံခိုင်တရင်နှစ်တို့ကနေပူးပေါင်းတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ဒါအပြင်အကျန်းဖတ်စစ်ကောင်စီလက်အောက်ခံစတောင်းမြို့ Yes Gang ကနေကင်းလဲဖို့စုဝေးနေတဲ့အကျန်းဖတ်စစ်ကောင်စီတပ်သားတွေကိုလည်းမြင်းညံခိုင်တရင်လေးနထိုးကြီး PDF စတောင်းမိုးကျိုးတက်ဖွဲ့နဲ့ဒီမိုပောက်ခွဲအဖွဲ့တွေကနေလက်နက်ကြီးနဲ့၃ချိန်ပစ်ခတ်တိုက်ခိုက်ရမှာအကျန်းဖတ်စစ်ကောင်စီတပ်သား၂ဦးသေပြီး၅ဦးပြင်းထန်ဒဏ်ရာရသွားတယ်မြင်းညံခိုင်တရင်လေးနထိုးကြီး PDF စီကနေတည်ရပါလိမ့်ခင်အခုတခါမကွေးတိုင်းကသတင်းကိုကြည့်အောင်ပါမကွေးတိုင်းပေါ့မြို့နယ်မှာအကျန်းဖတ်စစ်ကောင်စီတပ်စစ်ကြောင်းကိုပြည်သူကာကွယ်တက်ဖွဲ့တွေကနေမိုင်းဆွဲတိုက်ခိုက်ရမှာအကျံဖတ်စစ်ကောင်စီတပ်သား၃ဦးနေရမာတွင်ပွဲချင်းပြီးသေသွားတယ်လို့မြိုင်ပကဖအဖွဲ့စီကနေသိရပါတယ်မေလ9ရက်နေ့ကပေါင်းမြို့နယ်အုံတော်ရွာအနီးကိုအဖွဲ့နှစ်ဖွဲ့ခွဲပြီးတက်လာတဲ့အကျံဖတ်စစ်ကောင်စီတပ်သားနဲ့ပြူစောထီတွေကိုအုံတော်ရွာမိန်လန်ဘေးမဲစလီဒန်းအနောက်မှာမိုင်း16လုံးနဲ့မြန်မြန်ဆိုင်ဆိုင်မိုင်းဆွဲတိုက်ခတ်ခဲ့တယ်ဆိုပါတယ်အဲ့ဒီမှာအကျံဖတ်စစ်ကောင်စီတပ်သား၃ဦးနေရမာတွင်ပွဲချင်းပြီးသေသွားတယ်လို့6ဦးကတော့ပြင်းထန်ဒဏ်ရာရသွားတယ်လို့အဲ့ဒီမိုင်းဆွဲတဲ့နေရာမှာရှိတဲ့အကျန်းဖတ်စစ်ကောင်စီတပ်သားတွေကိုလည်းကားတစီးနဲ့ခေါ်တင်သွားပြီးပေါက်မြို့ဘက်ကိုထွက်သွားတယ်လို့မြိုင်ပကပအဖွဲ့စီကနေသိရပါတယ်။အဲ့ဒီလိုတက်ခိုက်မှုကတော့မြိုင်ပကပပေါက်မြို့နယ်ဗိုလ်တစိအဖွဲ့နဲ့ပေါက်ကျေးရွာကာကွယ်ရေးအဖွဲ့တွေကနေပူးပေါင်းတက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျ။ဒီတစ်ခါဒင်းသာရီတိုင်းရေဖြူမြို့နယ်မှာအကျန်းဖတ်စစ်ကောင်စီတပ်ကမေလ10ရက်နေ့မှာစစ်ကြောင်းထုတ်ဝင်ရောက်လာပြီးတဲ့နောက်ပြည်သူအယောက်30နီးပါးကိုဖမ်းဆီးထားတယ်လို့ဒေသခံတွေစီကနေသိရပါတယ်။မေလ၈ရက်နေ့မနက်ပိုင်းကဒင်းသာရီတိုင်းရေပြူမြို့နယ်ကဝက်ချောင်းကျေးရွာကိုအကျန်းဖတ်စစ်ကောင်စီတပ်သားတွေဝင်ရောက်လာပြီးတော့ဒေသခံပြည်သူအယောက်20နီးပါးကိုဖမ်းဆီးခဲ့ပြီးတဲ့နောက်လမ်းတစ်ဆက်တည်းဖြစ်တဲ့ခမောင်းချောင်းကျေးရွာကိုထပ်မံဝင်ရောက်ပြီးရွာကန်10ဦးနီးပါးကိုပါထပ်မံဖမ်းဆီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီလိုအဖမ်းခံထားရတဲ့သူတွေထဲမှာအမျိုးသမီးအများဆုံးပါဝင်တယ်လို့လည်းကြားထားတယ်လို့အမျိုးသမီးရေအတွက်အတိအကျကိုတော့မသိရသေးဘူးလို့ဒေသခံပြည်သူလူကပြောထားပါတယ်။လက်ရှိမှာတော့ဖမ်းဆီးခံရတဲ့ပြည်သူအယောက်30ဝန်းကျင်နဲ့အတူစစ်အင်အား50လောက်ရှိတဲ့အကျန်းဖတ်စစ်ကောင်စီတပ်စစ်ကြောင်းက
Kamang Chow Yua Satin Jama Yai Shini de Lule Tia Baikman. Okay, Tara Jamu Kitagani, Tigini again, Rini go tense up, Pigaraba, Chishu Pigate, Chisutamari, Chononangaba.